ထိုင်းနိုင်ငံရှိအထောက်ထားမဲ့အလုပ်သမားတွေကိုထိုင်းဆူရကဖြေလျှော့တဲ့အနေနဲ့တရားဝင်မှတ်ပုံတင်တာကိုခွင့်ပြုပေးခဲ့ပြီးဖြစ်တဲ့အတွက်အခုလကစတင်ပြီးအထောက်ထားမဲ့အလုပ်သမားတွေကိုတွေ့ရှိပါကထိရောက်စွာအရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းနဲ့ဒီဇင်ဘာ2ရက်နေ့ကအထောက်ထားမဲ့မြန်မာအလုပ်သမား20ကျော်ဖမ်းဆီးခံရကြောင်းသိရပါဗျ။အဲ့ဒီလိုတရားဝင်မှတ်ပုံတင်တာကိုနိုဝင်ဘာ30ရက်နေ့အထိခွင့်ပြုထားတာဖြစ်ပြီးနိုဝင်ဘာ26ရက်နေ့အထိစည်းရင်းအရလူဦးရေ3000ခွဲကျော်တင်ထားကအဲ့ဒီထဲက80ရာခိုင်နှုန်းကျော်ဟာမြန်မာအလုပ်သမားတွေဖြစ်တယ်လို့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေး Foundation FED ကအလုပ်သမားရေးရာတာဝန်ခံဦးမင်းဦးက CNN ကိုပြောပါတယ်။30နှစ်နောက်ပိုင်းမှာဒီအထောက်ထားမဲ့တွေကိုရှာဖွေတွေ့ရှိရသလိုရှင်ခုနပြည်တံအရာထိရောက်စွာဟိုအပြစ်ပေးအရေးယူမယ်ဆိုတာအလုပ်ရှင်ရောအလုပ်သမားရောပေါ့နော်။တော့သူတို့ကဒါကတော့သူတို့ဖြေလျှော့ထားပေးပြီလေဒီကျွန်တော်တို့အလုပ်ရှင်တွေအနေနဲ့တရားမဝင်အလုပ်သမားတွေခန့်အပ်ထားရသလိုရှင်အကြောင်းကြားပါဒီတလတော်တွင်မှာစည်းရင်းပေးရသလိုရှင် online အနေနဲ့စည်းရင်းကြွလိုက်စည်းရင်းတွင်ရသလိုရှင်သူတို့အနေနဲ့ဒီလူတွေကိုတရားဝင်ဖြစ်အောင်လုပ်ပေးမယ်ဆိုတာဒီမှာတခုတိုးလာတာကိုဗစ်နဲ့ပတ်သက်တဲ့ဥပဒေတခုတိုးလာတယ်တကယ်လို့အဲ့ဒီအလုပ်သမားကဟာလာကာဝေးသေးမထိုးရသေးဘူးအထောက်ထားလည်းမရှိဘူးအလုပ်ငန်းဝင်မှလည်းအလုပ်ရှင်နဲ့ဒီသူ့တတ်မှတ်ထားလုပ်ငန်းဝင်မဟုတ်ဘူးအဲ့ဒါမျိုးဆိုလို့ရှိရင်ဒါသူကအပြစ်နည်းနည်းပို့ကြည့်မှာပေါ့။ထုံနည်းလောက်သူ့ကိုခန့်အပ်ထားတဲ့အလုပ်ရှင်ကလည်းပို့ပြီးတော့အပြစ်တံပို့ပြီးတော့ဝင်ခံရမှာပေါ့နော်။အခုလကစတင်ပြီးအထောက်ထားမဲ့အလုပ်သမားတွေကိုအပြစ်ပေးအရေးယူမဲ့ဥပဒေဟာအရင်တည်းကပြဋ္ဌာန်းထားတဲ့အတိုင်းဖြစ်ပြီးလုပ်ငန်းခွင်မှာတရှိပါကပြစ်တံတစ်မျိုးအပြစ်မှာတရှိပါကပြစ်တံတစ်မျိုးဖြစ်ကြောင်းအလုပ်ရှင်တွေအနေနဲ့လည်းအထောက်ထားမဲ့အလုပ်သမားခန့်ထားပါကဒဏ်ငွေဆောင်ရမှာဖြစ်ကြောင်းသိရပါတယ်။လက်ရှိမှာမြန်မာနိုင်ငံသားတွေဟာဖမ်းဆီးခံရမှုတွေရှိနေပေမဲ့လည်းတရားမဝင်လမ်းကြောင်းကတစ်စစ်ထိုင်းနိုင်ငံကိုဆက်လက်တွားရောက်နေမှုတွေရှိသေးပြီးဖမ်းဆီးခံရမှုတွေလည်းဆက်လက်ရှိနေပါတယ်။အဲဒီလိုတရားမဝင်ဝင်ရောက်ချိန်မှာအဖမ်းခံရသူတွေဟာလေထိုင်းနိုင်ငံကိုရောက်ရှိပြီးအလုပ်လုပ်ကြတဲ့အခါမှာအဖမ်းခံရနိုင်ကြောင်းသိရပါတယ်။ဒီဟာကတော့အခုကနှစ်ပိုင်းမှတစ်ပိုင်းကျတော့အဲဒီဝင်လာတဲ့လူတွေတစ်ပိုင်းကျတော့ကျွန်တော်ဒီထဲမှာရှိနေပြီးတော့တရားမဝင်အလုပ်လုပ်နေလုပ်ငန်းပေါ်မှာသွားမိရဆိုလို့ရှိရင်တော့အဲ့ဒါတွေကပြစ်ဒဏ်ကြီးရပါတော့မယ်။ဟိုကတော့ရိုးခိုးဝင်မှုတစ်ခုပဲဖြစ်မယ်။ဒီဟာတရားမဝင်အလုပ်လုပ်ခွင့်လက်မှတ်မရှိဘဲနဲ့အလုပ်လုပ်တာဒီမှာလုပ်တဲ့လုပ်ဝင်မှုဒီပြည်မှာလုပ်ငန်းမျိုးစားမတူဘူးအလုပ်သမားရွှေပြောင်းလုပ်သမားရဲ့အတွက်သတ်မှတ်ထားတဲ့လုပ်မဟုတ်ဘူးဆိုလို့ရှိရင်အဲ့ဒါအနောက်ထပ်တမှုတိုးမယ်အဲ့လိုမျိုးတွေပေါ့အမှုရတိုးတိုးသွားထိုင်းနိုင်ငံမှာအလုပ်သမားလူအပ်ချက်ကြောင့်မြန်မာလာအိုကမ်ဘောဒီးယားစတဲ့နိုင်ငံတို့ကရွှေပြောင်းအလုပ်သမား၄သိန်းကျော်ခေါ်ယူมาဖြစ်ပြီးဒီဇင်ဘာ၁ရက်နေ့ကစတင်ကမှတ်ပုံတင်လို့ရနေပြီလည်းဖြစ်ပါတယ်လက်ရှိမှာ Omicron လို့ WHO ကအမည်ပေးထားတဲ့ကိုဗစ်မျိုးကွဲသစ်တွေ့ရှိမှုကြောင့်2022ခုနှစ်ဇန်နဝါရီလမှာထိုင်းနိုင်ငံက MOU နဲ့အလုပ်သမားတွေကိုနယ်စပ်ခိတ်ကတစ်စစ်ခေါ်ယူမဲ့ကိစ္စဟာနှောင့်နှေးနိုင်တယ်လို့လဲထိုင်းနိုင်ငံကအလုပ်သမားအရေးဆောင်ရွက်နေသူတွေကသုံးသပ်ကြပါဗျ။